မြန်မာပြည်မှာဖက်ဒရယ်ရေးဒီမိုကရေစီရေးလူ့ခွင့်ရေးနဲ့တရားမျှတမှုတို့တိုက်ပွဲဝင်နေကြကုန်သောပြည်သူပြည်သားပေါ့ဗျာကျွန်တော်မြို့ထိုက်တန်သိမှာဒီရပိုင်းကျွန်တော်တို့ချိုင်းနာပေါ့နော်တရုတ်ပြည်သူသမ္မတနိုင်ငံအဲ့ဒီနိုင်ငံရဲ့မြန်မာပြည်ပေါ်မှာပါဝင်ပတ်သက်မှုကတော်တော်လေးခြေလန်းစိတ်လာတယ်။တခါအဲ့ခြေလန်းစိတ်လာတဲ့ပုံစံကလည်းကျွန်တော်တို့ပြည်သူတွေဘက်ကအကျိုးမပြုဘဲနဲ့စစ်ကောင်စီဘက်ကရိမ်းနဲ့လှုပ်ရှားမှုပြောဆိုမှုတွေတွေ့လာတဲ့အခါမှာကျွန်တော်သတိထားမိတာကပြည်သူတွေရဲ့ကြားထဲမှာဒီတရုတ်ပြည်သူသမ္မတနိုင်ငံနော် People Republic of China ပေါ့ဗျာနော်အဲ့ပေါ်မှာကျွန်တော်တို့စန့်ကျင်မှုတွေကိုပို့ပြီးတော့မြင်လာရတယ်။အဓိကဒေယုတ်ကသူ့ရဲ့အကျိုးစီးပွားအတွက်ကိုမြမပြီးမှဘဒူးသေးသေးငတိမိုင်ပြီးရောဆိုတဲ့ပုံစံမျိုးနဲ့ယက်တီလာတယ်။အာနာရှင်နဲ့လက်ဆွဲနှုတ်ဆက်ပြီးတော့ယက်တီလာတဲ့ဟာကိုတွေ့ရတဲ့အခါကျတော့ဒါပြည်သူတွေအနေနဲ့လုံးဝကိုလက်မခံနိုင်ဘူး။ဆိုတော့စစ်ကောင်စီသည်အာနာလုထားသောအာနာလုဖို့ကြိုးစားနေသောအကြမ်းဖက်အဖွဲ့အစည်းနော်ဆိုတော့တရားမဝင်အစိုးရနော်အစိုးရလို့မခေါ်ထပ်ဘူးအကြမ်းဖက်အုပ်စုဖြစ်တယ်ပြည်သူတွေကိုလက်နက်အားကိုနဲ့တပ်ဖြတ်ပြီးတော့ပြည်သူအာဏာကိုလုယူဖို့ကြိုးစားနေတာဖြစ်တယ်ဆိုတော့ဒါကိုတရုတ်ပြည်သူသမ္မတနိုင်ငံကတိတ်တိတ်ကြီးနဲ့နော်လူမိုက်အားပေးအကြမ်းဖက်အားပေးလုပ်နေတာဒီကျွန်တော်တို့ဒီဟာနဲ့ပတ်သက်ပြီးတော့ကဘာကိုထပ်ပြီးတော့မိမောင်းထုတ်ပြဖို့လိုမယ်ပြည်သူတွေကလည်းဒီဟာပေါ်မှာကျွန်တော်တို့အရှိတ်အဟုန်မြင့်ပြီးတော့ဒီထက်ပိုပြီးတော့ကျွန်တော်တို့စန့်ကျင်နိုင်ကြဖို့လှုပ်ဆောင်နိုင်ကြဖို့လိုတယ်ဆိုတော့ဒါနဲ့ပတ်သက်ပြီးတော့ကျွန်တော်တို့လုပ်နိုင်တာနှစ်ပိုင်းတော့ရှိတယ်ပထမဆုံးအပိုင်းကတော့အစိုးရကနော်ကျွန်တော်တို့ NUG အစိုးရကပြက်ပြက်သားသားစန့်ကျင်တဲ့ဟာကိုပြောရမယ်ပြက်ပြက်သားသားရက်တည်ရမယ်အင်္ဂလိပ်လိုပြောတရုတ်လိုပြောဗမာလိုပြောမီဒီယာတွေမှာတောက်လျှောက်ပြောရမယ်ဒါကိုလုံးဝကန့်ကွက်တဲ့စန့်ကျင်တယ်နောက်မြမအရေးကိုဝန်ဝန်လှုပ်ဆောင်နေတဲ့အဖွဲ့အစည်းတွေအကုန်လုံးကလည်းဒါနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ကန့်ကွက်ပေးရမယ်ကျွန်တော်တို့1988နောက်ပိုင်းမြမအရေးကိုဖြတ်သွားတဲ့ပုံစံမျိုးဒီတစ်ချိန်မှာကျွန်တော်တို့ကလက်ခံလို့မရဘူးเนาะဆိုတော့အစိုးရအနေနဲ့ဒါကိုပြက်ပြက်သားသားရက်တည်ပြီးတော့ဒါကတရားဝင်ပေါ့ဗျာเนาะနောက်ွယ်မှာအစိုးရအနေနဲ့လှုပ်တင်တာတွေလှုပ်ဖို့လဲလိုတယ်ဗျအစိုးရကကိုယ့်ရဲ့ဥဆောင်မှုအာဏာကိုเนาะကျွန်တော်တို့မြေပြင်ပေါ်မှာရှိနေသားပဲဗျာအဖွဲ့တွေเนาะဆိုတော့အရာတွေနဲ့လှုပ်တင်တာတွေကိုလှုပ်ဖို့မိစိမ့်ပြဖို့လိုလိမ့်မယ်ဗျတက်လားเนาะအစိုးရဘိုင်းကအဲ့ဒါလုပ်လို့ရတယ်ကျွန်တော်ပြက်ပြက်သားသားပြောဖို့လိုတယ်ဆိုတော့အစိုးရဆိုတဲ့အတိုင်းပဲအစိုးရဆိုတော့မင်းသားပေါ့ဗျာမင်းသားဆိုတာကဟိုချက်ခန်းနဲ့ကြိုက်ခိုင်းကြီးမျိုးရိုက်လို့မရဘူးဗျာတလားတခါလေကြလို့ရှိရင်လဲ action လေးပါလေးခြားခန်းလေးပါလေးလဲရိုက်ဖို့လိုတယ်ဗျာနော်ပြက်ပြက်သားသားပြောဆိုလုပ်ကြိုင်မှုတွေလိုလိမ့်မယ်ဗျာနော်ဆိုတော့ဒါကိုကျွန်တော်တို့တိုက်တွန်းခြင်းလဲမြေပြင်မှာပြည်သူတွေကတော်တော်ကိုဒီပေါ်မှာဒေါသထွက်နေပြီအထူးသဖြင့်စစ်ကောင်စီကပြောတဲ့เนาะတရုတ်ပြည်သူသမ္မတနိုင်ငံနိုင်ငံခြားရေးဝန်ကြီးကလာတယ်ဆိုတာကသူတို့ဘက်ကနေပြီးတော့ရက်တီချောင်းပြတယ်ဆိုတဲ့ဟာမျိုးပြောတဲ့အပေါ်မှာအရန်ကိုစိတ်ဆိုးကြတယ်အရန်ကိုဒေါသထွက်ကြတယ်ဆိုတော့တရုတ်ပြည်သူသမ္မတနိုင်ငံပေါ့เนาะ China ရဲ့ကျွန်တော်စီးပွားရေးလုပ်ငန်းတွေကိုစန့်ကျင်တာတွေเนาะတပိတ်မှောက်တာတွေဒါနဲ့ပတ်သက်ပြီးတော့ပြည်သူတွေကတော်တော်လေးကိုလှုံ့ဆော်ပြောဆိုလာတာကိုကျွန်တော်တွေ့ရတယ်ဆိုတော့ဒါကလေအကြောင်းရှိလို့အကျိုးဖြစ်တာလေတရုတ်ပြည်သူသမ္မတနိုင်ငံကပြည်သူတွေဘက်ကပြက်ပြက်သားသားယက်တီမယ်ဆိုရင်အဲ့လိုဖြစ်မှာမဟုတ်ဘူးအခုကတရုတ်ပြည်သူသမ္မတနိုင်ငံကစစ်အာဏာရှင်တစုနဲ့တွားပြီးလက်ဆွဲနှုတ်ဆက်ပြီးပြည်သူတွေရဲ့အတန်ကိုလစ်လူရှုပ်ပြီးတော့မျက်ခွေပြုတ်တဲ့အခါမှာပြည်သူတွေကဒေါသထွက်တာကဒါကမဆန်းမှုပြမဆန်းမှုဆိုတော့ပြည်သူတွေခံစားချက်ကိုကျွန်တော်တို့နားလေတယ်အဲ့တော့ကျွန်တော်တို့ကတရုတ်လုပ်ငန်းတွေတရုတ်ကုန်ပစ္စည်းတွေအပိတ်မှောက်ဖို့ဆိုပြီးတော့ပြည်သူတွေကြားထဲမှာကြကြပြပြပြောလာတဲ့ဟာကိုကျွန်တော်တို့ကြားရတယ်။ဆိုတော့ခုနကကျွန်တော်ပြောခဲ့တဲ့နှစ်ပိုင်းဆိုတာအဲ့ဒါပဲနော်။ပထမပိုင်းကအစိုးရပြပြတတပြောရမယ်နော်။လုတ်ပြရမယ်ပြောပြရမယ်။ဘာလို့ဆိုတော့အစိုးရဆိုတာက policy maker လည်းဖြစ်ရမယ်။ policy implementation ပေါ့။ policy မူဝါဒရေးရကိုချမှတ်သူဖြစ်ရမယ်။တခါအဲ့မူဝါဒကိုကျွန်တော်တို့အကောင့်ထည့်ဖို့သူလည်းဖြစ်ရမယ်ဗျ
အဲ့တော့ယနေ့အချိန်မှာအစိုးရကနော်တိုင်းဒေသလက်နက်ကိုင်တပ်ဖွဲ့တွေပေါ့နော်အခုဆိုလို့ရှိရင်တရုတ်ကမြန်မာပြည်တဲကိုမလာခင်မှာနေဆက်မှာသွားတွေ့တယ်သွားတွေ့တယ်ဆိုတော့သူတို့တွေကသွားပြီးတော့နေဆက်မှာတည်ငြိမ်တာပဲလူချင်းတယ်လို့ဖွံ့ဖြိုးတိုးတက်ရေးပဲလုပ်ပါလို့သွားပြောတယ်လို့ကျွန်တော်တို့တရင်းတွေထဲမှာဖတ်ရတယ်ဒါနဲ့ပတ်သက်ပြီးတော့ကျွန်တော်တို့တိုင်းဒေသလက်နက်ကိုင်တပ်ဖွဲ့ခေါင်းဆောင်နေနေလဲကိုလူချင်းနဲ့အန်ဒီမရည်ရွယ်ချက်ရည်မှန်းချက်ကိုပိုင်ပြထန်းခွက်အတွက်ကိုဈေးလျှော့ပြီးတော့တရုတ်ပေးတဲ့ဖိအားအောက်မှာကျွန်တော်တို့အသက်နေမှာပျောက်သွားဖို့မငြိမ်သွားဖို့ဒါလည်းလူတယ်နော်အဲ့ဒါလေးကိုလည်းကျွန်တော်တင်ပြခြင်းတယ်အဲ့တော့ကျွန်တော်တို့အခုပြည်သူတွေကတော့နော်အကုန်လုံးတရုတ်ကုန်ပစ္စည်းတွေတပိတ်မှောက်ဖို့ပြောနေကြပြီနေဆက်ကုန်သွယ်ရေးတွေရပ်ဖို့ပြောနေကြပြီနော်ကျွန်တော်တို့ဒီမှာကြည့်လိုက်လို့ရှိရင်မြင်နေရတယ်ပြည်သူတွေကလှုံ့ဆော်နေပြီပြောနေပြီနော်တရုတ်စက်ရုံတွေထွက်သွားတို့နော်တရုတ်စီးပွားရေးလုပ်ငန်းတွေတပိတ်မှောက်တို့နော်နောက်ကကြတော့နေဆက်ကုံသွဲကြီးညက်ပြစ်တို့ဒါမျိုးတွေပြောလာကြပြီဆိုတော့ဒီပေါ်မှာကျွန်တော်တို့ကတော့ပြည်သူရဲ့ဥစ္စာမှုနောက်ကိုလဲရမှာပဲပြည်သူကပြောလို့ရှိရင်ပြည်သူကတောင်းဆိုလာရင်တော့လိုက်လုတ်ကြရမှာပဲเนาะဆိုတော့ဒါကိုကျွန်တော်အနေနဲ့တင်ပြခြင်းလားနောက်တစ်ခုကအခုတရုတ်ကအဲ့လိုမျိုးရက်တီလာတဲ့အခါမှာတကဘာလုံးမှာရှိတဲ့ NUG ရဲ့ကိုယ်စားလှယ်ရုံးတွေရှိသားပဲဗျเนาะဆိုတော့ကမ္ဘာနိုင်ငံအသီးသီးမှာဗျာတရုတ်တန်ယုံနေရှိတယ်ဗျာမြန်မာပြည်မှာဆန္ဒပြလို့မရအောင်ထားတော့ကမ္ဘာနိုင်ငံအသီးသီးမှာတရုတ်တန်ယုံနေရှိတယ် NUG ကိုယ်စားလှယ်ရုံးတွေလည်းရှိတယ်เนาะနောက်တစ်ခါကျတော့ NUG ရဲ့ဝန်ကြီးတော်တော်များများလည်းနိုင်ငံတကာမှာရောက်နေတယ်တရုတ်တန်ယုံကိုเนาะတရားဝင်စာကန့်ကွက်စာပို့ဖို့လိုတယ်နောက်မီဒီယာတွေထဲမှာပို့ပြီးတော့ကမ္ဘာသိအောင်လို့တရုတ်တန်ယုံရှိတယ်မှာသွားပြီးတော့ဆန္ဒပြစီခြင်းတယ်เนาะဒါကိုလည်းကျွန်တော်ဒီနေ့တင်ပြခြင်းတယ်ဘာကြောင့်လဲဆိုတော့ကျွန်တော်တို့ကဒီတိုင်းမရဘူးလေဗျာနော်ကိုစန့်ကျင်တယ်ကိုလက်မခံဘူးဆိုတာကိုဒါကိုပြောဖို့လိုတယ်အဲ့ဒါကိုလည်းကျွန်တော်အနေနဲ့တင်ပြကျင်တယ်အဲ့တော့အစိုးရအဖွဲ့ NUG ကိုယ်စားလှယ်ရုံးများအထူးသဖြင့်နိုင်ငံတကာမှာအများကြီးရှိတယ်နောက်နိုင်ငံတကာရောက်မြန်မာတွေနော်နိုင်ငံတကာရောက်မြန်မာတွေကျွန်တော်ဒီနေ့ကနေတိုက်တွန်းခွန်အားပေးကျင်တယ်နှိုးဆော်ကျင်တယ်ကျွန်တော်တို့တွေတရုတ်တန်ယုံရှိမှသွားပြီးတော့ဆန္ဒပြပြီးတော့တရုတ်ကိုကန့်ကွက်ကြောင်းကျွန်တော်တို့ပြောကြဖို့လိုမယ်ဒါအပြင်ကိုပြည်သူတွေကနိုင်ငံကြီးရည်ချင်တအားမြင့်နေဗျသလားတရုတ်ကအဲ့လိုမျိုးပြောလာတဲ့အချိန်မှာเนาะမြန်မာအစိုးရကိုသွားတွေ့လာတာလက်ဆွဲနှုတ်ဆက်လာတာတန်းရွှင်နဲ့တွေ့တာတွေသိမ့်စိန်နဲ့တွေ့တာတွေမြန်မာပြည်ရဲ့အနာဂတ်ကိုအဲ့ဒီစစ်အာဏာရှင်တစုရဲ့လက်ထက်မှာကျွန်တော်တို့ကဆုံးဖြတ်ခွင့်မပေးနိုင်ဘူးเนาะတရုတ်က blessing ပေးတိုင်းကျွန်တော်တို့ကသွားပြီးတော့ဟိုလုံလို့မရအဲ့တော့လူမိုက်ကိုသွားအားပေးအကြံဖတ်ကိုသွားအားပေးတဲ့တရုတ်ကိုလည်းကျွန်တော်တို့ပြပြသားသားစန့်ကျင်နေဆိုတဲ့ message ကိုကျွန်တော်တို့ကပြကြဖို့လိုတယ်အဲ့တော့ကျွန်တော်ကပြောတယ်ပြည်သူတွေကနိုင်ငံရေးရည်ချင်မြင့်နေဆိုတာကိုကျွန်တော်ပြောပြမယ်ဘာလဲဆိုတော့ကျွန်တော်အခုတွေ့လာရတာပြည်သူတွေကလှုံ့ဆော်လာတာဘာကိုတွေ့ရလဲဆိုတော့ထိုင်ဝမ်ကိုအတိမတ်ပြုမယ်တော့နော်တိဘက်လူမျိုးရေးကိုအတိမတ်ပြုမယ်တော့နော်ဟောင်ကောင်ဒီလွတ်လပ်တဲ့တိုင်းပြည်ဖြစ်သည်တို့သိရမလားဒါမျိုးတွေပြောလာတာတွေ့ရတယ်ဟောင်ကောင်တော့ဗျာစာချုပ်ပြည့်လို့ဒါတရုတ်နယ်မြေထဲကိုသွားပြန်ပေးလိုက်တာပေါ့နော်အဲ့တော့တိဘက်ပေါ့နော်တိဘက်အဲ့ဒါကိုထောက်ခံသည်တို့အထူးသဖြင့်ထိုင်ဝမ်ပေါ့ဗျာတရုတ်ကိုသွားပြီးတော့ထွတ်ထွန်လူသွားအောင်လုပ်လို့ရတယ်ထိုင်ဝမ်အဓိကလုပ်လို့ရတယ်ဒီနော်အဲ့တော့ထိုင်ဝမ်ကိုအတိမတ်ပြုတ်မြည်တို့ဆိုဒီလိုမျိုးပြောလာတာကြီးကျွန်တော်တို့တွေ့ရတယ်အဲ့တော့တရုတ်ကကျွန်တော်တို့ပြည်သူတွေရဲ့စကားကိုနားမထောင်လှုပ်ချင်တာလှုပ်မယ်ဆိုလို့ရှိရင်ကိုလည်းအိမ်နီးချင်းဆိုတာရွေးလို့တော့မရဘူးပေါ့ဗျာဒါပေမဲ့ပြက်ပြက်သားသားပဲဗျာနော်ကိုလည်းသူမကြိုက်တာပြန်လို့ရမှာပေါ့ဒါရှင်းရှင်းလေးပဲဗျာနော်ရှင်းရှင်းလေးပဲအဲ့တော့ထိုင်ဝမ်နဲ့ကျွန်တော်တို့ကပို့ပြီးတော့ပူးပေါင်းဆောင်မှုမြင့်တင်မယ်တို့နော်နောက်တစ်ခါကျတော့ပေါ်တင်မဲဖြစ်ဖြစ်ကလေးကနောက်ွယ်မှာဖြစ်ဖြစ်ထိုင်ဝမ်နဲ့ကျွန်တော်တို့စကားပြောတာတို့ကျွန်တော်တို့ကဒီလိုမျိုးလှုပ်ချင်အပြင်တရုတ်ကိုပြန်ပြီးကျွန်တော်တို့ဘက်ကိုလဲလာစီကျွန်တော်လည်းပါတယ်ပို့ဝင်လင်းပြောရရင်လေနော်လှုပ်ကြည့်တာပေါ့ဗျာလှုပ်ကြည့်လို့မလဲလာဘူးဆိုရင်လည်းတမျိုးပေါ့လဲလာတယ်ဒီဖြစ်အားပေးလို့တရုတ်ကကိုယ့်ဘက်ကိုပြန်ပါလာတယ်နော်နောက်ဆုံးဒီဖြစ်အားတွေကြောင့်တရုတ်ကကျွန်တော်တို့တော်လိုင်းဘက်ကိုပြန်ပြီးတော့ရက်တီလာမယ်ကိုတော်လိုင်းကြီးခေါင်းဆောင်နေရာလဲဒီပေါ်မှာတရုတ်နဲ့ပြန်ပြီးတော့အပေးယူလုပ်နိုင်မယ်ဆိုရင်တော့တိတ်ကောင်းတာပေါ့အတိုက်ထက်လွန်ဖြစ်တာပေါ့ကျွန်တော်တို့ကလည်းအိနီဂျင်းဆိုတဲ့ခါကြတော့နောက်သူတို့ရဲ့ထောက်ခံမှုကိုကျွန်တော်တို့လိုချင်တာပေါ့နော်ထိုနည်းတူစွာပဲအိန္ဒိယနဲ့ထိုင်းလန်ထိုင်းလန်ဆိုလို့ရှိရင်တိတ်ကြဖို့ကောင်းတယ်ကျွန်တော်တို့ဟိုတလောကထိုင်းကရင်ပြည်မှာဘုံကျဲသွားတာကလစတာဘုံကျဲသွားတာကျွန်တော်အမှတ်မမှိုက်ဘူဒါဘောလားမသိဗီဒီယိုဖိုင်နဲ့ကျွန်တော်တွေ့လိုက်တယ်ဗျနော်အဲ့ဒီကလစတာဘုံပေါ်မှာထိုင်းစာရီနဲ့ရေးထားတယ်လို့ပြောတယ်အဲ့ဒီကလစတာဘုံဆိုတာကကျွန်တော်တို့နိုင်ငံတကာမှာကျွန်တော်တို့မ300ဆိုပြီးတော့တားမြစ်ထားတဲ့ဘုံပြเนาะအထူးသဖြင့်အခုလိုပြည်တွင်းစစ်မှာဆိုလို့ရှိရင်ဖို့တော့မ300သေးဘူး
အဲ့ဒါကိုသုံးတယ်သုံးတာလည်းထိုင်းစာတွေနဲ့ဆိုတော့ထိုင်းကမြန်မာအကြက်ဖက်စစ်တပ်ကိုလက်နက်တွေပေးနေသလားဆိုတော့ကိုတန်တရားဖြစ်เสียရှိတယ်ဒါကိုလည်းထိထိရရောက်ကျွန်တော်တို့ကုလသမဂ္ဂကိုကန့်ကွက်တိုင်ကြားတဲ့နေပြတက်လားเนาะဒီလက်နက်တွေထိုင်းကိုထိုင်းဆိုရကနေပြီးတော့မြန်မာအကြက်ဖက်စစ်တပ်ကိုပေးနေတာဆိုတော့ကျွန်တော်တို့ဒီမှာဒီလက်နက်ပိတ်ဆို့ရေးဆိုတာပြောနေတာလည်းရှိတယ်လေလက်နက်ပိတ်နိုင်ငံတကာကနေပြီးတော့ပိတ်ဆို့ဖို့ဆိုတာကျွန်တော်ပြောတာရှိတယ်ဒီမတိုင်ခင်မှာကိုလောလောဆယ် cluster bomb ပေါ့ဗျာ cluster bomb ဆိုတာကကျွန်တော်တို့ဘုံတစ်ခုထဲမှာဂုံဘုံသေးသေးလေးတွေအများကြီးပဲဆင့်ကဲပေါက်တာအရန်ကိုဖြတ်အားကြီးတယ်လူအသေးပြောက်များစေတဲ့ဘုံမျိုးပေါ့ဒါကနိုင်ငံတကာဥပဒေရကိုကျွန်တော်တားမြစ်ထားတာရှိတယ်အဲ့ဒါကိုထိုင်းကမြန်မာစစ်တပ်ကိုနော်ပြည်တွင်းစစ်မှာတုံးမှုပေးနေသလားဆိုတာကျွန်တော်တို့မှာတန်တဲ့အကြီးကြီးရှိတယ်ဒါအပြင်ကိုအီရန်ကလည်းနော် drone နဲ့ဆိုင်ရာစိတ်အစိတ်ပိုင်းနေ drone ပစ္စည်းတွေအကြမ်းဖက်စစ်တပ်ကိုပေးတယ်တခါအိန္ဒိယကလည်းเนาะအမြောက်ကြီးတွေအကြံဖက်စစ်တပ်ကိုပြီးတယ်ဆိုတော့ဒါတွေနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ကဘာကိုထိထိရရောက်เนาะပြောဆိုလုပ်ကင်မှုတွေလုပ်ဖို့လိုလိမ့်မယ်လို့ကျွန်တော်အနေနဲ့မြင်တယ်နိုင်ငံတကာနဲ့ပတ်သက်ပြီးတော့ပြောဆိုလုပ်ကင်တာတွေကတော့အစိုးရကဥဆောင်ပြီးလုပ်ရမယ်ဒါပြင်ကျွန်တော်တို့ဘလို့ပဲအိန္ဒိယတိုင်းပြည်တွေကအိန္ဒိယမကောင်းပြည်သားဆိုတာเนาะကျွန်တော်တို့ပြည်သူတွေပေါ်မှာရက်ဆက်ပါစေကျွန်တော်တို့ကတော့ကုခွန်ကုအားနဲ့ဆက်သွားကြရမှာဆက်သွားကြရမှာပဲဆိုတော့ကျွန်တော်စစ်တိုက်တယ်ဆိုတာကပတ်စံလူတယ်ပတ်စံလူတဲ့အတွက်လက်ရှိကျွန်တော်တို့ NUG ကလုပ်နေတဲ့เนาะ EOD တို့เนาะနောက်တစ်ခါကျတော့ကျွန်တော်တို့ဘွန်းတို့နောက်တစ်ခါကျတော့တိုက်ခန်းရောင်းတာတို့ဒါတွေကိုလည်းကျွန်တော်ဆက်ပြီးတော့အားပေးကြပါเนาะထောက်ပို့လုပ်ကြပါဝယ်ယူကြပါเนาะကျွန်တော်တို့ပတ်စံရှိမှစစ်တိုက်လို့ရပါတယ်ပြည်သူတွေကလူငယ်မျိုးဆက်သက်တွေကဂျန်စီးတွေကအစင်သက်ရှိတော့လဲကျွန်တော်တို့ရှင်မှာအတူရှိတယ်မရှိသေးဘူးဆိုလို့ရှိရင်ကျွန်တော်တို့တိုက်ဖို့ကမလွယ်ပါဘူးဒါကြောင့်မလို့ဒါကိုလည်းကျွန်တော်အနေနဲ့ပြည်သူတွေကိုတိုက်တွန်းခွန်အားပေးခြင်းနဲ့ဆက်ပြီးတော့ကျွန်တော်တို့အားပေးပါလှုပ်ပေးပါတစ်ချိန်တည်းမှာပဲကျွန်တော်တို့အစိုးရကလည်းပုံမှန်ထိရောက်တဲ့ကောင်းမွန်တဲ့ဥဆောင်မှုတွေစီမံခန့်ခွဲမှုတွေနဲ့တကယ်လိုအပ်နေတဲ့နေရာကိုရောက်အောင်စီမံခန့်ခွဲပေးပါဥဆောင်ပေးပါမြေပြင်နဲ့ချိတ်ဆက်ပေးပါเนาะဒါ့အပြင်ကျွန်တော်တို့မြေပြင်မှာရှိသောဥဆောင်မှုကိုတကယ်ကိုလိုအပ်ပါတယ်เนาะလိုနေပါတယ်မြေပြင်မှာတကယ်ကိုလက်တွေ့ဥဆောင်ပေးဖို့ကျွန်တော်တို့တိုက်တွန်းနှိုးဆော်ခြင်းနဲ့เนาะကျွန်တော်တို့ခေတ်ဆက်ဆက်တော်လိုင်းကြီးတွေတမိုင်းဆက်ဆက်မှာမြေပြင်မှာရှိသောဥဆောင်မှုတွေကပဲအောင်ပွဲကိုယူသွားတာပါရသွားတာပါအဲ့ဒါကြောင့်မလို့ဒါနဲ့ပတ်သက်ပြီးတော့ကျွန်တော်တို့လက်တွေ့ကြသောဥဆောင်မှုတွေလုံနိုင်ဖို့မြေပြင်ကိုရောင်ပြန်ဟန့်နိုင်ဖို့မြေပြင်မှာရှိသောဥဆောင်မှုတွေကိုပေးကြပါလို့ကျွန်တော်အနေနဲ့တင်ပြချင်တာနော်နောက်တစ်ခုကနိုင်ငံတကာကကိုဒီပေါ့ဗျာသူတို့ကလေးစားဖို့ဆိုတော့ကိုကလုတ်ပြနိုင်ဖို့လိုတယ်လေနဂါမန်သိအောင်လဲအမောက်ထောင်ပြနိုင်ဖို့လိုတယ်နော်နောက်တစ်ခါကျတော့ကိုရီးယားအစိုးရအဖွဲ့ကလည်းမြေပြင်မှာရှိတဲ့ဘာညာဆိုတော့ကိုကျွန်တော်ပြနိုင်ဖို့လိုတယ်နော်ဆိုတော့နိုင်ငံတကာကကိုကအစင်ဆက်မပြတ်ပေါ့ဗျာကိုရဲ့အစိုးရတော်လည်းကောင်းကိုရဲ့တော်လန်ကြီးကိုတော်လည်းကောင်းကျွန်တော်တို့လုံးဝကိုဂုံတိတ်ခါရှစ်ရှိနေပေါ့ဗျာလေးစားမှုတွေရအောင်အထူးသဖြင့်ကတော့ဇာလန်စကီကဲ့သို့ပေါ့ဗျာကျွန်တော်တို့လည်းတခုခုပြောမယ်ဆိုလို့ရှိရင်ဒီခက်မှာကတော့ဇာလန်စကီကိုပဲပြောနေရတာပေါ့နော်ယူကရိန်းသမ္မတကြီးဟိုဘက်ကမှလည်းကြီးကြီးနော်တခင်အောင်ဆန်းတို့နိုင်ငံသားသွားပြီးတော့ဂျပန်မှာသွားပြီးစစ်ပညာသင်တယ်ဆိုတာဂျပန်မှာအခြေမဆိုင်လိုက်ဘူးသူကိုယ်တိုင်စစ်တပ်ကြီးကိုဥဆောင်ပြီးတော့သူကိုယ်တိုင်ပြည်တွင်းထဲကိုပြန်ဝင်လာတယ်တောက်ဦးမှာပြန်ပါလာတယ်ဗျတ်လားเนาะပြီးတော့စစ်မြေပြင်မှာသူကိုယ်တိုင်ရှိတယ်ဗျကျွန်တော်ပြောချင်တာကကြည့်ကြည့်လိုက်ပါเนาะအခုလည်းကျွန်တော်တို့ကဒုတိယလွတ်လပ်ရေးတိုက်ပွဲကိုအရေးတော်ပုံကြီးကိုကျွန်တော်တို့ကစူးစမ်းနေကြတာအကြမ်းဖက်အာဏာရှင်တွေကသူတို့လက်နက်အားကိုနဲ့ကျွန်တော်တို့ရဲ့အချုပ်ချာအာဏာလွတ်လပ်ရေးကိုเนาะဖျက်ဆီးဖို့စူးစမ်းနေတာဒါကြောင့်မလို့ကျွန်တော်တို့တွေဒါနဲ့ပတ်သက်ပြီးတော့ပြည်သူတွေအားလုံးကလည်းတရက်ကလေးမှကျွန်တော်တို့လုံးဝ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 ကိုညှိသွားလို့မရဘူးသွေးအေးလို့မရဘူးเนาะပြီးခဲ့တဲ့ရက်ပိုင်းတွေကကျွန်တော်တို့နိုင်ငံရေးအကြံသားတချို့လွတ်တယ်ဒီဘက်မှာကျွန်တော်တို့ဝမ်းသာတယ်ဒါပေမဲ့စစ်ကောင်စီကိုတစက်ကလေးမှကျေးဇူးတင်စရာအကြောင်းမရှိဘူးဘာကြောင့်လဲဆိုတော့ငကူတွေကသူတို့ကဒီကျွန်တော်တို့ရဲ့သူရဲကောင်းတွေကိုဖမ်းထားပိုင်ခွင့်မရှိဘူးဖန်တာပိုင်ခွင့်မရှိဘူးအဲ့လွတ်မြောက်သွားတဲ့နိုင်ငံရေးအကျဉ်းသားတွေလည်းအမြန်ဆုံးရှောင်ပါတိမ့်ပါအမြန်ဆုံးရှောင်ပါတိမ့်ပါရန်သူကအဆိုးမရဘူးရန်သူကိုလုံးဝမယုံပါနဲ့ရှောင်တိမ့်ပါလုံခြုံတဲ့နေရာကိုပြောင်းပါလှုပ်เสียရရှိတာကိုလှုပ်ပါရန်သူကသူ့ကိုနိုင်ငံတကာဖိအားတွေပြည်တွင်းဖိအားတွေများလာလို့လှဲ့ခွက်အနေနဲ့เนาะဖိအားရွတ်အောင်လို့လှုပ်ချင်းဖြစ်တယ်အချိန်မရွေးကိုတွေကိုပြန်ပြီးတော့အကျဉ်းထောင်တွေထဲကိုပို့လို့ရတယ်ဒါကြောင့်မလို့အများဆုံးရှောင်ဖို့เนาะကျွန်တော်ရန်သူလက်ထက်မရောက်ဖို့အရေးကြီးဆုံးပဲကျွန်တော်တို့ဒီဒေါ်လာရေးကြီးမှာအရေးကြီးတာရှင်သာအောင်နေဖို့လုံခြုံအောင်နေဖို့ကျန်းမာအောင်နေဖို့ဒါတွေကအရေးကြီးဆုံးပဲလीဆိုတော့
အခွင့်အရေးရတာနဲ့ကျွန်တော်တို့လုံခြုံမှုရအောင်လုပ်ပါရှင်းတောင်းနေပါကြမ်းမအောင်နေပါနော်ဒါကိုလည်းကျွန်တော်အနေနဲ့တင်ပြခြင်းနဲ့ဆိုတော့တရုတ်ကလုတ်ရက်ကိုတော့ကျွန်တော်တို့ပြည်သူအလုံးကလည်းပြပြသသားစန့်ကြပါအစိုးရကလည်းပြပြသသားစန့်ကြပါတိုင်းသားလက်နက်ကိုင်တပ်ဖွဲ့ခေါင်းဆောင်တွေကလည်းပြပြသသားစန့်ကြပါနော်တိုင်းသားလက်နက်ကိုင်တပ်ဖွဲ့ခေါင်းဆောင်ကြီးတွေအနေနဲ့လည်းမိမိတို့သည်မိမိတို့ကိုစားပြုသောတိုင်းသားတွေကိုတကယ်ကိုရောင်ပြန်ဟတ်တယ်သူတို့ရဲ့အသံတွေကိုရောင်ပြန်ဟတ်တယ်ဆိုတာကိုကျွန်တော်တို့ပြဖို့လိုတယ်စပြီးတော့ကျွန်တော်တို့ဒီလက်နက်ကိုင်တော်လန်ရေးတွေနော်လုတ်လာကြတယ်ဆိုကြတဲ့ကကျွန်တော်တို့တွေကိုပိုင်ပြတ်ထန်းခွင့်နေနော်လိုချင်လို့လုတ်လာခဲ့ကြတာအဲ့တော့စစ်အာဏာရှင်ကိုမကြိုက်ဘူးဗမာအာဏာရှင်ကိုမကြိုက်ဘူးလို့ပြောနေရင်တလန်နဲ့တရုတ်ကဩဇာတရုတ်ပြောတာနဲ့ငြိမ်သွားမယ်ဆိုရင်တော့မဟုတ်သေးဘူးကိုသွားကျင်တဲ့လမ်းကြောင်းကိုရောက်မှာမဟုတ်ဘူးအဲ့တော့ကျွန်တော်ဒီချိန်မှာအကောင်းဆုံးကတော့တိုင်းရင်းသားခေါင်းဆောင်ကြီးတွေအကုန်လုံးကလည်းဒီຫນွေဦးတော်လိုင်းနဲ့အတူခြေစုံပြစ်ပါဝင်ပြီးတော့ကျွန်တော်တို့ဘုံရန်သူကိုဖြုတ်ချမယ်တကယ်လို့ကျွန်တော်တို့တိုင်းရင်းသားတွေအကုန်လုံးနော်ညီနောင်တွေအကုန်လုံးညီညွတ်ညွတ်နဲ့တသန်နဲ့ထွက်သွားပြီးတော့တကယ်ကိုတပြိုင်တည်းဝိုင်းနှွားပြီးဆိုလို့ရှိရင်မအားလားတော့တကယ်ကိုပြေးပေါက်မရှိဘူးဒီကောင်တွေပြုတ်ပြုတ်ပြုံးနေပြီနော်ပြုတ်ပြုတ်ပြုံးနေပြီမုတ်လေပွေဖြစ်နေပြီနော်မုတ်လေပွေဖြစ်နေပြီအဲ့တော့ဒါကိုလည်းကျွန်တော်အနေနဲ့တင်ပြခြင်းနဲ့ကျွန်တော်တို့ပြည်သူတွေအားလုံးကလည်းဒီထက်ပိုပြီးတော့ပါဝင်ကြပါကိုအားနော်ညံအားစိတ်ဓာတ်အားငွေကြေးအားလူအားအကုန်လုံးပါဝင်ကြပါလို့နော်ကျွန်တော်အနေနဲ့တင်ပြခြင်းနဲ့နောက်ဆုံးဒီကုန်းချုပ်အနေနဲ့တရုတ်ကိုကျွန်တော်တို့ပြက်ပြက်သားသားစန့်ကျင်ကြပါစို့နော်ပြည်သူတွေရဲ့အတန်ကိုကျွန်တော်တို့ရောင်ပြန်ဟတ်ကြပါစို့သူတို့ရဲ့ထွက်ကုန်တွေကျွန်တော်တို့သပိတ်မှောက်ကြပါစို့နော်သူတို့ရဲ့စီးပွားရေးလုပ်ငန်းတွေသပိတ်မှောက်ကြပါစို့နေဆက်ကုန်သွယ်ရေးတွေရက်ကြပါစို့တကဘာလုံးမှာရှိတဲ့တရုတ်တန်ယုံတွေမှာတရုတ်ကိုစန့်ကျင်ကြောင်းသူတို့ရဲ့မြန်မာပြည်ပေါ်မှာစစ်အာဏာရှင်ဘက်ကရက်တည်တဲ့ဟာကိုစန့်ကျင်ကြောင်းပြကြပါစို့เนาะဒါကကျွန်တော်အနေနဲ့တိုက်တွန်းခွန်အားပေးနေအရေးတော်ပုံမုတ်ချအောင်နေပြီ